ကျွန်တော်တည်တာမှာဆိုရင်ဒါသတင်းရာနဲ့ပတ်သက်ပြီးဆိုင်တော်လေးကိုစိန်ခေါ်မှုပိုများတယ်ပေါ့နော်ပိုများလာတယ်ပေါ့နော်အရင်ကတည်းကကျွန်တော်တို့ဒီတည်တာမှာဆိုရင်ကျွန်တော်ဒီပြပခတ်နေနေတယ်ဖြစ်တယ်နောက်ကတိုင်းနာပေါင်းဆိုလက်နက်ကင်ပေါင်းဆိုလှုပ်ရှားတဲ့နေနေတစ်ခုလည်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလိုကတည်းကမှဒီသတင်းလွှတ်လပ်ခွင့်နဲ့ပတ်သက်ပြီးတော်တော်လေးအားနေတယ်နောက်ကသွာလာမှုလုံးချုပ်မှုမရှိဘူးပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒီခေတ်ခါတုန်းကပေါ့အဲ့ဒီအရင်ကဒီစစ်တပ်အာဏာမသိခင်ကတည်းကကျွန်တော်မျိုးပေါ်မှာသွာလာလို့ကအဆင်ပြေနေတယ်ဒီမှာတပ်ပုံတွေကင်မရာပိုင်းထုတ်လို့တပ်ပုံမှာရိုက်လို့အဆင်ပြေနေတယ်စစ်တပ်နဲ့ဆိုရင်စစ်တပ်ကိုပြောပြောစစ်တပ်ပိုင်နေနေဆိုတဲ့ချုပ်ကျွန်တော်တပ်ပုံမှာရိုက်ကန်ကိုရှိတယ်ပေါ့နော်အခုဒါပေမဲ့စစ်တပ်စစ်ကောင်စီကနေပြီးအာဏာသိမ်းလိုက်တဲ့အချိန်မှာကျွန်တော်တို့လွတ်လပ်ခွင့်ပို့ပြီးတော့နှစ်ဆလောက်ပို့ပြီးတော့ကျွန်တော်တို့အစိမ့်ကူတွေပို့ဖြစ်လာတယ်ပေါ့နော်အန်ဒီရဲ့လည်းပို့များလာတယ်ခုနောက်ပိုင်းမှာဆိုရင်ဒါကျွန်တော်တို့တည်ရတလောက်ကြောင့်သတင်းထောက်တွေဆိုရင်လည်းဒါမကြာခဏဖမ်းဆီးတာမျိုးတွေစာပေးပြီးတော့ပိတ်ပင်လိုက်တဲ့တိုင်းညမီယာတိုက်တွေလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အတွက်လည်းတော်တော်လေးစိတ်ကူးမှုရှိလာတယ်ကျွန်တော်မျိုးပေါ်မှာဆိုရင်တော့မှကျွန်တော်တို့ဖြတ်သွားဖြတ်လာလုပ်တယ်ဆိုရင်ကင်မရာပိုင်းထုတ်ကန်ကိုထုတ်လို့မရတော့မထုတ်ရတော့ဘူးเนาะသူတို့ ਨੇ တွေ့မှရင်တွေ့နေမှာကိုကပြန်ပြီးတော့ဟိုကြောက်နေရတယ်ကိုယ်သတင်းထောက်မှန်းတိမယ်ဆိုရင်ကိုကပူပြီးတော့လန့်နေရတဲ့အနေအထားမျိုးဒီပူဖြစ်သွားပါဘောနော်ဆိုတော့နှုတ်တော့ဘက်သွားမယ်ဆိုရင်လည်းတော့ထဲမှာဆိုရင်လည်းလက်နက်ကန်ပေါင်းလို့ရှိတဲ့ခါကျကျွန်တော်တို့အတွက်မှာခုဆိုရင်တော်တော်လေးကိုအဆင်ပြေမှုဖြစ်နေတယ်ဘောနော်ဆိုတော့အဲ့လိုဖြစ်နေတဲ့အချိန်ကခါကျတော့ကျွန်တော်တို့ဒီတခြားသတင်းမီဒီယာတွေတမားတွေကိုခန်းတဲ့သတင်းမျိုးကကျွန်တော်တို့ခဏခဏကြားနေရတဲ့ခါကျကျွန်တော်တို့အတွက်လည်းလုံခြုံမှုမရှိတော့ဘူးဆိုတော့ကျွန်တော်တို့ကဒီထက်ပူပြီးတော့ကိုယ့်ထက်လုံခြုံမှုပူရှိနေတဲ့နေရာကိုကျွန်တော်တို့ရွေးချယ်လိုက်ပြီးတော့ဒီနေရာကိုပြီးတော့အင်တာနက်လည်းကောင်းမယ်ကိုတက်လည်းတရင်လို့လို့ပို့ပြီးတော့လုံးလုံးလတ်ရှိမယ်ဆိုတဲ့နေရာကိုကျွန်တော်ရွေးချယ်လိုက်ပြီးတော့ကျွန်တော်မူရင်းနေတဲ့နေရာကိုဆုံခေါ်ပြီးတော့ဒီတခြားတရားတနေရာမှာကျွန်တော်ဟိုတွားလျောက်ပြီးတော့တရင်လုံးနေရတဲ့အခြေအနေမျိုးတွေရှိနေပါခင်ဗျာအဓိကကတော့ဒီစစ်တပ်ကနေဒီနယ်ပိုင်းမှာအနာစတိုင်လိုက်တယ်ဒီအနာတိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကသတင်းသမားဖြစ်နေတဲ့အတွက်ဒီလုံခြုံရေးဖက်မှာအရန်အားနေတယ်ပြီးတော့တဲ့ရင်တိဆက်ဖို့အတွက်ဒီအင်တာနက်ကိုဖြတ်သားလိုက်တဲ့အခါမှာကျွန်တော်တို့ကတဲ့ရင်တိဆက်ဖို့အရင်ခက်ခဲတယ်ဆိုတော့အင်တာနက်လိုင်းရနိုင်မယ့်နေရာကိုပါတယ်ခုတော့ all low ချိုးတဲ့နေရာတော့ရောက်နေပါပြီပြီးတော့တဲ့ရင်ပုံမှန်တိဆက်နိုင်ဖို့လည်းကြိုးစားနေပါတယ်ပေါ့အဓိကတော့ဒီကျွန်တော်တို့ကဒီ data အခြေစားတဲ့ media တွေဖြစ်တဲ့အခါမှာဒီကု data မှာကိုကအများရန်တွာလာနေတယ်ပြီးတဲ့ရင်တွာယူတယ်ပြီးရင်ဒီအဖွဲ့အစည်းတွေပေါ့နော်တော်များများကိုကွာတီလို့ကိုလည်းဖွဲ့စည်းတော်များတည်တယ်ပေါ့နော်ဆိုတော့ဒီအချက်တွေကြောင့်ဒီအာဏာသိမ်းတဲ့အခါမှာဒီတိမီဒီယာရဲ့လွတ်လပ်ခွင့်ကိုစစ်တပ်ကပိတ်ပင်လာတဲ့ဟိုလိုမျိုးပိတ်ပင်လာတဲ့ဟာမျိုးပြင်းပေါ့နော်ဒီတချို့ရောမီဒီယာတွေကိုဒီရုံးထည့်ဝင်မှဖန်ဆီးတာမျိုးရှိတဲ့အခါမှာကိုကဒါတွေကလည်းလွတ်မြောက်နိုင်ဖို့အတွက်ပေါ့နော်ဟိုရဟိုမျိုးကိုရဲ့ data ကိုဆုံးခွာပြီးမှတခြားဘက်ကူပေါ့နော်ကိုကဝယ်ထွက်လာရတယ်ပြီးတော့နောက်တစ်ချက်ကကြတော့ကျတို့မှဒီတလနလကျတော့ဖုန်းလိုင်းတွေပိတ်လာတယ်ဆိုတဲ့အခါမှာကိုရဲ့လောက်ကမြန်နေကိုရဲ့လောက်ကအမြဲဆက်သွယ်ပြီးမှလောက်ရတဲ့အခါမှာပေါ့ဒီလိုမျိုးဆက်သွယ်ရေးလိုင်းတွေနောက်ဆက်ခံရတဲ့အခါမှာကိုကဒီကိုနေနေတဲ့နေရာကနေထွက်ပြီးမှတခြားနေရာပေါ့နော်ပြောင်းလာရတာပေါ့အဲ့ချက်တွေပါစည်းပုံအခြေခံဥပဒေပုံမှာဒီတရင်နောက်တွေကတော့ကုဒေတာတွေကိုစွန့်ပြီးတော့တခြားနေရာတွေကနေတရင်တွေကိုတင်းဆက်နေတဲ့တိုင်းရင်းသားပြည်နဲ့အခြေစိုက်တရင်ဌာနတွေကတရင်ထောက်တွေဖြစ်ပါတယ်။သူတို့တွေကုဒေတာကိုစွန့်ပြီးထွက်လာရတဲ့အကြောင်းရင်းတွေထဲကတချို့ကိုပြောပြသွားကြတာပါ။စစ်တပ်ကအာဏာသိမ်းယူပြီးတဲ့အစပိုင်းလေးမှာတော့တရင်သမားတွေဟာဆက်အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်မှုတွေနဲ့ပတ်သက်ပြီးတော့တရင်ရယူရမှာပြဿနာမရှိခဲ့ပေမဲ့အာဏာသိမ်းပြီးတိတ်မကြခင်မှာပဲတရင်သမားတွေကိုအကြမ်းဖက်ပြစ်ခတ်ဖမ်းဆီးတာတွေနဲ့တည်င်းတိုက်တချို့ကိုဝင်ရောက်ဆစ်ဆီးတာတွေပြုလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့မီဇီမာတည်င်းဌာန DBB တည်င်းဌာနတွေအပါအဝင်ဒီမကတည်င်းဌာနတွေရောပြည်내အခြေစိုက်တိုင်းသာတည်င်းမီဒီယာဌာနတွေရောအပိတ်ခံလိုက်ရပြီးထုတ်ဝေခွင့်လိုင်စင်တွေပါပိတ်သိမ်းခံထားရတာတွေလည်းရှိနေပါတယ်။တည်င်းသမားအယောက်80ခန့်လည်းဖမ်းဆီးခံထားရပြီးတော့တချို့ကတော့ပြန်လွတ်လာပါတယ်။ဒါပေမဲ့ထောင်ထဲမှာအမှုရင်ဆိုင်နေရစေတည်င်းသမားတွေလည်းရှိနေစေဖြစ်ပါတယ်။ဒီမှာအခြေဆိုင်သတင်းဌာနတွေဒါမကပဲတိုင်းသားသတင်းမီဒီယာဌာနတွေကလည်းဌာနအလိုက်စိန်ခေါ်မှုတွေရှိနေသလိုသတင်းသမားတဦးချင်းစီမှာလည်းစိန်ခေါ်မှုအမျိုးမျိုးနဲ့ကြုံနေကြရတာပါ။အခက်ခဲကတော့အလုံးလုံးသတင်းလုပ်ငန်းပေါ့သတင်းထုတ်လုပ်မှုလောက်ရတော့ဟိုနေရာတည်တည်ငြိမ်မလုပ်ရဘူးပေါ့နော်။နောက်ပြီးတော့တစုစည်းတယ်မဟုတ်ဘူးပေါ့။သတင်းကန်းဆိုလို့ရှိရင်လည်းသူ့တချို့သတင်းနောက်တဦးနဲ့တဦးနဲ့ဟိုပေါ့သတင်းကန်းဆိုလည်းနေရာဒီတရားနေပြီးတော့တယောက်ချင်းချိတ်ဆက်ပြီးလောက်ရတာမျိုးဖြစ်တာပေါ့နော်။အပြန်နဲ့တည်းမှာအရင်ကလိုမျိုးကြောက်ကိုဗစ်ဖြစ်တဲ့ဆိုပေမဲ့လည်း
online ကနေပြီးတော့နှစ်နေရာလောက်မှာနေပြီးတော့ပုံမှန်လေးပေါ့နော်ဘယ်ချိန်ဘယ်ချိန်ဆိုတာမျိုးလုပ်လို့ရတယ်ပေါ့အခုကတော့ဆက်သွယ်ရေးရလဲပူခက်လာတာပေါ့နော်အဲတော့အားလုံးနဲ့အားလုံးပြီးပါတယ်ဆိုတော့အဲ့ဒီနေရာမှာဆိုလို့ရှိရင်တယောက်ချင်းနဲ့ဟိုချိတ်ဆက်ပြီးတော့လိုရတဲ့ဟာမျိုးကျတော့နည်းနည်းအချိန်ပေးရတာပေါ့နော်အဲ့ဒါမျိုးလေးတွေလည်းအခက်အခဲရှိတယ်ပေါ့အခုကတည်င်းဆိုးစပေါ့တည်င်းရင်းမြစ်ပေါ့နော်တည်င်းရင်းမြစ်ကြောင့်ရှိရင်လဲဆက်သွယ်ရတဲ့ခါမှာအာမဖြေရတာတွေမဖြေချင်တာတွေကဖြစ်လာတာပေါ့နော်ဒါကဒါဥစ္စာကြတော့တည်င်းသမားတွေအတွက်ကအရန်ကြီးမားတဲ့အခက်အခဲလို့ပြောရမှာဆိုတော့တည်င်းရင်းမြစ်မရှိဘဲနဲ့တည်င်းထုတ်လို့မရဘူးအဲ့တော့ရုပ်ခိုင်လုံးတဲ့တည်င်းရင်းမြစ်မဟုတ်ရင်လဲကွာလုံးလို့မရဘူးတည်င်းတွေကအခုချိန်မှာတည်င်းတူတွေတည်င်းမားတွေအများကြီးပြန့်နေရလဲရှိတယ်ပေါ့နော်အမျိုးမျိုးဖြစ်တဲ့ခါကြတော့အဲ့ဒါကိုလည်းရန်သတိထားရတာပေါ့နော်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာအခုလိုမျိုးသတင်းတင်ဆက်ရတဲ့အပိုင်းမှာအခက်အခဲအမျိုးမျိုးရှိနေပေမဲ့ဒီနောက်ပိုင်းမှာတော့ပြည်သူတွေရဲ့ပူးပေါင်းပါဝင်မှုနဲ့အားကောင်းလာတာမျိုးတွေလည်းရှိနေတယ်လို့ဆိုကြပါတယ်။အာသာချက်အာဏာချက်ဆိုတော့ရှိတယ်ပေါ့နော်။ကျွန်တော်တို့အာသာချက်ကတော့ဒီနောက်ပိုင်းမှာဆိုရင်လူထုတွေကပို့ပြီးတော့သတင်းမီဒီယာတမိုင်းနဲ့ပို့ပြီးတော့ပူးပေါင်းလာကြတယ်။သတင်းတွေကိုလည်းပို့ပြီးတော့အရင်အထက်ဆိုင်ဒီနေရာမှာပါဖြစ်တယ်ဘလို့အချက်လက်မျိုးတွေတက်ပုံနေတဲ့ဗီဒီယိုနဲ့တကွာကျွန်တော်တို့စီပို့လာတယ်။ဆိုတော့အဲ့အရာကပူပေါင်းပါဝင်လို့အာနာအာသာချက်ပေါ့နော်ဒါပေမဲ့အာနေချက်ကပါလဲဆိုတော့အာနေချက်ကကျွန်တော်ကိုယ်တိုင်သွားရောက်ပြီးတော့ကိုယ်ကိုယ်တိုင်သွားရောက်ပြီးတော့တရင်မင်းမြန်ခွင့်မရှိဘူးရာယူပိုင်ခွင့်မရှိဘူးဆိုတဲ့ဟာမျိုးရဝဟမ်းမှုတော့ရှိပါတယ်ပေါ့နော်ဆိုတော့ channel ကိစ္စနဲ့ပိုင်နဲ့ပတ်သက်ပြီးဆိုရင်ဒီတရင်ပိုင်ရေးရတဲ့အခြေအနေမျိုးမှာဆိုရင်ဒါတသိပ်ပြီးတော့ပြောင်းလဲမှုကတော့တိတ်မရှိဘူးဒီလိုမျိုးလုပ်ငန်းပိုင်းမှာစိန်ခေါ်မှုတွေအခက်အခဲတွေရှိနေတယ်လို့တရင်သမားတဦးချင်းစီတိုင်းမှာလည်းအန်ဒီရဲ့အမျိုးမျိုးနဲ့ရင်ဆိုင်နေကြရတာပါတရင်သမားတွေပဲအနေနဲ့ကြုံနေရတာလားဆိုတော့လည်းမဟုတ်ပါဘူးစစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်မှာစစ်အာဏာရှင်ဆန့်ကျင်သူတွေဆန္ဒပြပြည်သူတွေနဲ့တက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးအရေးယူနေတယ်လို့သူတို့လိုချင်တဲ့တက်ကြွလှုပ်ရှားသူတွေ CDN သမားတွေကိုမတွေ့ရင်မိသားစုဝင်တွေကိုတစားကန်အဖြစ်ဖမ်းဆီးရတွေရှိနေတဲ့အတွက်တရင်သမားတွေကလည်းသူတို့ရဲ့မိသားစုတွေအတွက်စိုးရိမ်နေကြပါတယ်လက်ရှိမှာကျွန်တော်တို့ကြာတိနေရတာကဒီဟိုလူငယ်ပိုင်းတွေပဲဖြစ်ဖြစ်ပေါ့နော်လူငယ်ပိုင်းတွေတို့ဒီစစ်တပ်ကတို့လိုချင်တဲ့လူတွေမရတဲ့ခါမှာဟိုမိဘတွေကိုတစားခံလောက်ပြီးတော့ဖမ်းဆီးသွားတာမျိုးတွေရှိတယ်ပြီးတော့ဒီရုပ်ရှင်မင်းသားမင်းသမီးတွေကိုလည်းကြည့်ပေါ့နော်တို့ရဲ့ကလေးငယ်လေးတွေကိုတစားခံလောက်ပြီးတော့ဖမ်းသွားတာမျိုးတွေအဲ့လိုမျိုးတွေကကျွန်တော်တို့အတွက်အဓိကစိုးရင်စရာပေါ့နော်ဟိုတဦးတယောက်ကတဦးတယောက်ကိုမကျင်တတ်ဘူးဆိုရှင်ဒီတဦးတယောက်ကိုဖမ်းတာမဟုတ်တဲ့ခါကျတော့သူနဲ့ဆက်နွယ်နေတဲ့မိသားစုလားအော်စီမူတာချင်းလားအဲ့လိုမျိုးနေခမ်းမြေမှာဆိုလို့ရှိရင်လည်းအဲ့အတွက်ကိုလည်းစိတ်ပူတယ်အာနာသိန်းစစ်ကောင်စီကသတင်းသမားတွေကိုဖမ်းဆီးတာသတင်းတိုက်တွေကိုပိတ်ပစ်တာသတင်းသမားမိသားစုတွေကိုချင်းချောက်နေတာတွေကပြည်တွင်းပြည်ပနဲ့နိုင်ငံတကာအဖွဲ့အစည်းအားလုံးကိုသူတို့ရဲ့လှုပ်ဆောင်ချက်နဲ့သတင်းအမှန်တွေကိုပိတ်ပင်ခြင်းလို့ဖြစ်တယ်လို့သတင်းသမားတွေကပြောကြပါတယ်ဒီတစ်ချက်ကတော့သတင်းမှောင်ချခြင်းလည်းလို့ပဲလူရင်းသူရှင်ပြောဆိုဆိုတော့အနာသိမ်းပြီးခဲ့ဆရာနာသိမ်းပြီးခဲ့ကမြန်မာနိုင်ငံမှာလူခွင့်ရလုံးဝမရှိတော့ဘူးနော်လုံးဝဟိုဟိုအနောက်ပြန်ဆုတ်သွားတဲ့ပုံစံမျိုးဖြစ်တဲ့အခါကျတော့တရင်လွတ်လပ်စွာထုတ်လုပ်ခွင့်တွေကလည်းဟိုဟာလုံးဝနောက်ပြန်ဆုတ်သွားတဲ့ဖြစ်သွားတာပေါ့နော်အခုဘာကြောင့်လဲထင်လဲဆိုတဲ့အခါကျတော့ခုနမျိုးကုန်ပြကောင်းမှဆိုရင်အဲတရင်တွေကဒီစစ်ကောင်စီကသူကျူးလွန်တဲ့အဲလောက်ရက်တည်းအကြံဖက်မှုအားလုံးတွေကိုတော့နေတနေတလျားပေါ့နော်88တောင်းနဲ့တော့မတူဘဲနဲ့ဟိုကြေးလက်ဒေသတွေရောမြို့တွေရောနေမြို့တွေရောအဲ့လိုမျိုးတွေပါကျူးလွန်နေတဲ့ဟာမျိုးကျွန်တော်ရှင်းတော့ဟိုဟာပိတ်ပင်ချင်တာပေါ့ပြောရမယ်ဆိုလို့ရှင်အများမသိစေချင်ဘူးသူတစ်ဖြစ်နိုင်ငံတကာလည်းမသိစေချင်ဘူးဘာလို့လဲဆိုတော့ဒီဥပမာလေးတစ်ခုပြရမယ်ဆိုလို့ရှင်2015 NCA ထိုးတော့ဆိုရှင်လည်းနိုင်ငံတကာတက်တည်ပါတယ်လေဆိုတဲ့ခါကျတော့ဒီခုလက်ရှိတဲ့လုပ်နေတာတွေကတကယ်ဆန့်ကျင်ဘက်ဒီကဆူရွားကြီးပေါ့နော်အရှာနိုင်ငံတမဆူရွားဖြစ်တဲ့ခါကျတော့ဒါတွေကိုဟိုအိန္ဒိယနိုင်ငံတွေရောနိုင်ငံတကာတွေရောအတိုင်းဝန်းတွေရောမသိစေချင်ဘူးဆိုတာပုံစံမျိုးလဲအခုတော့ကောက်ချက်ချလို့ရတယ်ဘာလို့ဆိုတော့အခုက online media kit online kit ဆိုတဲ့ခါကျတော့ digital kit မှာကျတော့ရှိရင်တော့ခုဖြစ်ရင်ခုတက်တာပဲခုဖြစ်ရင်ခုသိတာပဲဆိုတော့အရင် kit လို့မဟုတ်တော့ဘူးဆိုတော့ကျွန်တော်တို့သူကဒါကြောင့်မို့လို့လဲတင်းကိုအပေါင်ချချင်တယ်အခက်ကလည်းဟိုပါပေါ့အာတရင်သမားတွေအလုံးမလုံးနိုင်တော့ဘူးဆိုလို့ရှိရင်တရင်တွေကိုလူသိမ့်မသိတော့ဆိုတော့တစ်ခါကတရင်သမားတွေကိုဖမ်းဆီးမှုတွေအာတရားဆွဲမှုတွေနောက်ပြီးတော့ဒီတရင်လုပ်ငန်းအတွက်ကိုအထောက်အကူပြုတဲ့အာဆက်သွယ်ရေးဖြတ်တောက်မှုတွေဥစ္စာကဒါကသူတရင်ကိုလုံးဝအမောင်ချခြင်းပြီးတော့မှန်ကန်တဲ့တရင်ကိုအမောင်ချပြီးတော့မမှန်တဲ့တရင်တွေကိုကြောက်လို့ရှိရင်ထုတ်လွှင့်ခြင်းနဲ့ရည်ရွယ်ချက်နဲ့လို့တော့အာသုံးသပ်မိတယ်
ဒီလိုရည်ရွယ်ပြီးတော့နှီးမျိုးစုံနဲ့တားဆီးပိတ်ပင်မှုတွေလုပ်နေပေမဲ့အာဏာသိမ်းစစ်ကောင်စီရဲ့လုပ်ရက်တွေကတော့သတင်းမီဒီယာတွေမှာနေ့စဉ်မြင်နေကြနေသတင်းအချက်အလက်တွေရနေသေးတဲ့အတွက်အာဏာသိမ်းတဲ့နေ့ကစလို့ဒီနေ့အချိန်ထိစစ်ကောင်စီရဲ့ရည်ရွယ်ချက်ကမအောင်မြင်ဘူးလို့ဆိုကြပါတယ်သူတို့ရဲ့ရေချက်ကတင်းလုံးကရက်သွားဖို့ဘောပေါ်လည်းနော်ဆိုတော့သူတို့ရဲ့ဒီအဓိကဒီရေချက်တော့မအောင်မြင်ခဲ့ဘူးပေါ့လေဘာလို့လဲဆိုရင်တော့အရင်ဒီမြန်မာပြည်သူတွေကဒီစစ်အုပ်စုရဲ့ဒီလက်အောက်ထဲမှာနေခဲ့တာကြပြီဆိုတော့ဒီတည်တဲ့ mainstream တွေကလည်းသူတို့တက်နိုင်တဲ့ဘက်ကနေသူတို့ဒီ TV radio တွေကနေဟိုဆက်ပြီးလွှင့်နေပေါ့နော်ပြောလဲmainstream တွေရဲ့တည်တင်းရယူမှုဖြစ်စေမဲ့ local media ပေါ့နော်ဆိုတော့ဒီ mainstream တွေကဒီ local media တွေကလည်းတည်တင်းအချက်လက်တွေကိုယူပြီးမှသူတို့ရဲ့ဒီ TV တို့ radio တို့မှာပြန်ပြီးလွင့်ရတယ်ပေါ့နော်ဆိုတော့ဒီ mainstream နဲ့ကျွန်တော် local media တွေကအပြန်အလှန်ချိတ်ဆက်ပြီးမှတည်တင်းတွေရတော့ပေါ့နော်အရင်ကတော့မဟုတ်ပေမဲ့လည်းလုံးဝပြတ်တောက်သွားတဲ့အထိမဟုတ်တော့တည်တင်းတွေရတော့လူထုစီရတော့အနည်းနဲ့အများတော့ရောက်နေသေးတယ်ပေါ့နော်ဆိုတော့ဆေးဥဆိုးရဲ့ဒီအတိတ်ကဖြစ်တဲ့ဒီဒီင်းအချက်လက်ပြတ်တော့မှုဆိုတဲ့ဟာတော့သူတို့ဟိုဘုရားမအောင်မြင်ခဲ့ဘူးဒါပေမဲ့ကျွန်တော်မီဒီယာတမားတွေတဲ့ဟိုအတိတ်ကဝယ်ပေါ့နော်ပုံပြီးမှလှုပ်ဖို့လူလာတာခုနကျွန်တော်ပြောခဲ့တဲ့အတိုင်းလိုင်းနေပြတ်သွားတဲ့ခါမှာဒီင်းတွေကအရများလာတယ်ပေါ့နော်အဲ့ဒီဖောင်းပွားနေတဲ့ဟာကိုပြန်ပြီးစစ်စစ်ပေးဖို့အတိပြုဖေးဖို့ကတော့ဒီတာဝန်အပူတစ်ခုပြန်ပြီးတူလာတယ်ပေါ့လေအဲ့လိုမျိုးတည်င်းလွတ်လပ်ခွင့်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်စတဲ့ဒီမိုကရေစီစံချိန်စံနှုန်းတွေနဲ့တတ်ဆိုင်တဲ့လူတဦးချင်းစီရဲ့အခွင့်အရေးတွေကိုပိတ်ပင်တားဆီးတာဝေဖန်သူတွေကိုအကြမ်းဖက်တပ်ဖြတ်နေတာတွေဟာစစ်ကောင်စီကပြောနေတဲ့ဒီမိုကရေစီစနစ်ဖော်ဆောင်ရေးဆိုတဲ့စကားလုံးနဲ့တော့လုံးဝဆန့်ကျင်နေတယ်လို့တည်င်းသမားတွေကဆိုကြပါတယ်ဒီလိုအာဏာမသိမ်းခင် NLD အစိုးရလက်ထက်မှာဆိုရင်လဲလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့သတင်းမီဒီယာရဲ့အခမ်းကဏ္ဍကလောက်ကန်ခွင့်ပြောဆိုချပြပိုင်ခွင့်ရှိပေမဲ့တကယ်တမ်းမှာတော့နိုင်ငံတကာစံချိန်စံညွှန်းနဲ့အညီတော့မရှိခဲ့ပါဘူး။ဒါကြောင့်လာမယ့်အနာဂတ် Federal Democracy ပြည်ထောင်စုကြီးမှာဆိုရင် Democracy စံချိန်စံနှုန်းတွေနဲ့အညီသတင်းလွတ်လပ်ခွင့်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့အတူမန္တန်ကြီး၃ရက်ကိုထိန်းချုပ်နိုင်ပြီးနိုင်ငံကိုအကျိုးပြုတဲ့သတင်းမီဒီယာအတိုင်းအဝန်တစ်ခုပေါ်ထွန်းလာဖို့သတင်းမီဒီယာသမားတွေကမျှော်လင့်နေကြတာဖြစ်ပါရဲ့ရှင်ဒီမတိုင်ခင်အာဏာမသိမ်းခင်အတော့မှလွတ်လပ်စွာပြောဆိုခွင့်တွေတစုံတရာရှိသေးတယ်အာတကယ်ရှင်နောက်ပြီးတော့ဝေဖန်ခွင့်တွေလည်းတစုံတရာရှိသေးတယ်တချို့တွေကတော့ဟိုဖန်စီခံတရားစွဲခံတာတွေလည်းရှိသလိုပေါ့တစ်ဖက်ကလည်းဟိုတချို့တွေလည်းလွတ်ကင်းနေတာမျိုးရှိသေးတယ်ဘာလို့ဆိုတော့လဲဒီခုချိန်မှာကျတော့လုံးဝလွတ်လပ်စွာဧတာခွင့်လည်းမရှိဘူးလွတ်လပ်စွာဟိုပြောဆိုခွင့်လည်းမရှိဘူးအဲ့လိုနေခါမျိုးကြောလို့ရှိရင်ဘယ်လိုမျိုးလို့ဒီမိုကရေစီလို့ခေါ်လို့ရမလဲဆိုတော့နောက်တစ်ခုကဘယ်လိုကြံပြုချင်လဲဆိုတော့အကြံအရောပြုချင်တာပဲပြုတာပဲဒါပေမဲ့ဟိုလိုင်းလုံးမလုံးပုံမှာလည်းထပ်ပြီးတော့ဟိုပြောစရာစကားလေးဖြစ်တာဟိုဒါပေမဲ့ဖြစ်တင်တာကပေါ့နော်ပြန်ပြုတာပဲဆိုတာတဲ့ဟိုဖြစ်တင်တာကတော့ဒီမိုကရေစီလမ်းကြောင်းသွားမယ်ဆိုလို့ရှိရင်တော့ဒီမီဒီယာပေါ့နော်စတုထမ်းမှန်တိုင်းဖြစ်တဲ့မီဒီယာရဲ့အခန်းကဏ္ဍကလည်းအရင်အရေးကြီးပါတယ်လို့ပြောချင်တယ်ပေါ့နော်ဟောဆိုတော့မန္တန်3ရက်ကိုဖိန်းကြောင်းတဲ့နေရာမှာဟိုစောင့်ကြည့်တဲ့နေရာမှာလည်းမီဒီယာခန့်ကန်တာအရေးကြီးတယ်။ဟိုမှားရင်မှားသလိုတက်မှတ်ပေးတဲ့ဟာမျိုးလည်းအရေးကြီးတဲ့ခါကျတော့မီဒီယာကိုလွတ်လပ်စွာပေါ့နော်လွတ်လပ်စွာဆိုတာနိုင်ငံတကာစံချိန်စံညွှန်းနဲ့အညီကျင့်ဝတ်နဲ့အညီလွတ်လွတ်လပ်လပ်သတင်းထုတ်ဖော်ခွင့်လွတ်လပ်စွာရေးသားဝေဖန်ပြောဆိုခွင့်ပေါ့နော်တုံ့တက်ခွင့်တွေရှိတဲ့လို့ထင်တယ်ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးကြောင့်ပဲဒီမိုကရေစီလမ်းကြောင်းကိုတစုံတရာအထောက်အပံ့ဖြစ်မယ်လို့တော့ယုံကြည်တယ်ပေါ့